မနက်စာမစားခင်နေ့တိုင်းတံပရာရည်နဲ့တောက်ရင်တင့်ခန္ဓာကိုယ်အတွင်းမှာဖြစ်နိုင်တဲ့အရာတွေကဒီလိုပါဒီအချက်တွေကိုလူတော်တော်များများမပြောကြပါဘူးမမေ့အောင်ဒီဗီဒီယိုကိုတင်ထားလိုက်ပါပထမဆုံးတောက်ချင်စရာနည်းနည်းပဲတောက်တာနဲ့တင်တင့်ခန္ဓာကိုယ်ကတုံ့ပြန်မှုတွေစတင်ဖြစ်ပေါ်လာပါတယ်ဒါဟာရေဓာတ်ဖြည့်တင်းခြင်းတစ်ခုတည်းသာမဟုတ်ပါဘူးတံပရာသီးမှာဗီတာမင်ကနဲ့သဘာဝဓာတ်ပစ္စည်းတွေများပြားစွာပါဝင်ပြီးအန္တရာယ်ဖြစ်စေတဲ့ free radicals တွေကိုတိုက်ဖျက်ပေးနိုင်ပါတယ်ဒါကြောင့်တင့်ခန္ဓာကိုယ်ရှိဆဲတွေကိုကာကွယ်ပေးနိုင်ပါတယ်ဒါပေမဲ့အကျိုးသက်ရောက်မှုကဒီထဲမှာပဲမပြီးသေးပါဘူးတံပရာရည်ကစားလိုပါစားလဘာနဲ့အစာချေဓာတ်များထုတ်လုပ်မှုကိုလှုံ့ဆော်ပေးနိုင်ပြီးအစာချေမှုကိုကူညီပေးနိုင်ပါတယ်ထို့အပြင်ဝမ်းပိုက်ဖောင်းခြင်းခံစားချက်ကိုလည်းလျှော့ချနိုင်ပါတယ်ထို့အပြင်အရေးကြီးတဲ့အချက်တစ်ခုကတော့တံပရာရဲရှိအချို့သောဓာတ်ပစ္စည်းတွေကစီးလန်းကြောင်းပတ်ဝန်းကျင်ကိုတင့်တော်အောင်ထိန်းညှိပေးနိုင်ပြီးကြောက်ကက်လှုပ်ဆောင်မှုကိုကူညီပေးနိုင်ပါတယ်ဒါရင်မကပဲရေဓာတ်နဲ့တံပရာပေါင်းဆက်ခြင်းကသွေးလည်ပတ်မှုကိုကောင်းမွန်စေပြီးခန္ဓာကိုယ်တစ်လျှောက်အာဟာရဓာတ်များတည်ဆောင်ပို့ဆောင်ရမှာအထောက်အကူဖြစ်စေနိုင်ပါတယ်ထို့အပြင်ကိုယ်ခံအားစနစ်အတွက်လည်းဗီတာမင်ကခန္ဓာကိုယ်ကာကွယ်ရေးစနစ်ကိုတိုးမြှင့်ပေးနိုင်ပါတယ်။တိကျတဲ့အချိုးအစားနဲ့တောက်သုံးမယ်ဆိုရင်တံပရာရည်ဟာတင့်ကျန်းမာရေးအတွက်ကောင်းမွန်တဲ့အကူအညီတစ်ခုဖြစ်နိုင်ပါတယ်။ဒါပေမဲ့လူအများမသိထားမိတဲ့အချက်တစ်ခုလည်းရှိပါတယ်။တံပရာရည်ကသွားနဲ့မကြာခဏထိတွေ့နေမယ်ဆိုရင်သွားပြနေမှာ။ကိုယ်အချိန်ကြာလာတာနဲ့အမျှပျက်စီးစေနိုင်ပါတယ်။ဒါကြောင့်တင့်တဲ့အတိုင်းတောက်သုံးပြီးသွားနဲ့ဓာတ်ရိုက်ထိတွေ့မှုကိုရှောင်ရှားသင့်ပါတယ်။